င်္ဂလာပါ Expand Sharing YouTube Channel မှာပြန်လည်ကြိုဆိုပါရစေ။ဒီနေ့နှောက်ဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ Microsoft Excel Zoom နဲ့က Prepaid သုံးတဲ့ပုံစံလေးပါ။ Okay ကြည့်ကြည့်လိုက်အောင်ဗျာ။တော့ဒီ Excel ထဲမှာစာရိုက်ထားတယ်။ဒီမှာခေါင်းစဉ်လေးတွေရှိတယ်။ Title လေးတွေပေးထားတယ်ပေါ့နော်။အဲ့တော့ဘာတန်းလေးအောက်ကိုဆွဲလိုက်လို့ရှိရင်ခေါင်းစဉ်လေးပျောက်သွားတယ်။အဲ့တော့အောက်မှာ data ထည့်ရိုက်ထည့်ခြင်းနဲ့ဆိုရင်ဟိုကခေါင်းစဉ်ပြောက်သွားတော့ဘာမှမသိတော့ဘူးအဲ့တော့ခေါင်းစဉ်ကိုမပြောက်အောင်လုပ်ခြင်းနဲ့အဲ့ဒါကို free base လုပ်တယ်လို့ခေါ်ပါတယ်အဲ့တော့ခေါင်းစဉ်က row number 3မှာရှိရယ် okay row number 4ပေါ်မှာ select မှတ်ထားလိုက်ပြီးွားရင်ခုနက free base ဆိုတာလေးကိုနည်း free base ဆိုတာရေယူလိုက်အဲ့တော့ scroll bar လေးပြန်ဆွဲကြည့်မယ်အဲ့လိုကိုလိုချင်တဲ့နေရာလေးမှာရက်နေပြီအောက်ကဘာရိုက်ရမယ်ဆိုတာကျွန်တော်တို့ကြည့်ပြီးရိုက်လို့ရတယ် data တွေအများကြီးကိုအောက်မှာ save လေးရိုက်လို့ရတယ်ဒါကို free base လောက်တယ်လို့ခေါ်ပါတယ်မလို့ကျွန်တော်ဆိုလို့ရှိရင်တော့ကျွန်တော်ပြန်ဖြုတ်ကြည့်မယ် free base and free base တော့ပြန်ဆွဲကြည့်မယ်ခေါင်းစဉ်မကျန်းနေကြတော့ဘူးအကုန်လုံးအပေါက်ပျောက်သွားလိမ့်မယ်ဒါကို free base and free base လောက်တာပါ row ပဲ free base လောက်လို့ရတာမဟုတ်ပါဘူး column တွေလည်း free base လောက်လို့ရတယ်ဘယ်လိုမျိုးလဲဒါဒီဘက်မှာ a column b column c column c column မှာရပ်ထားခြင်းနဲ့အဲဒါဆိုရင် d column မှာချက်နေတာ free base အပေါက်က free base ဆိုတာလေးကိုရွှေအဲ့တော့ဘယ်ညာကျွန်တော်ဆွဲကြည့်မယ်အဲ့တော့ d ပြီးတော့EF ဘဘက ABC ကတောင်းသွားပဲညာကျွန်တော်ဆွဲကြည့်တဲ့အခါမှာဒါက column ကို free pane လောက်ထားတဲ့ပုံစံလေးပါ။ပြန်ဖြုတ်ချင်တဲ့ get chain နဲ့ and free pane ဆိုတာလေးယူမယ်။ပြန်ဆွဲကြည့်တဲ့အခါမှာ ABC တွေပါဟိုထဲကိုဝင်သွားလိမ့်မယ်။ဒါတော့ free pane and free pane လောက်တဲ့ပုံစံလေးပါ။အဲ့တော့ဒီမှာ function လေးတစ်ခုနောက်တစ်ခုကအောက်မှာ free dot row dot row ဆိုလို့ရှိရင်တော့ဒီ row number 1ကြီးရက်နေလိမ့်မယ်။အဲ့တော့ကျွန်တော်တစ်ချက်နှိပ်ပြီးတော့ free dot row ဆိုတာယူကြည့်မယ်။အဲ့တော့ဘောဆွဲကြည့်လိုက်လို့ရှင်ခေါင်းနဲ့တစ်ချက်အပေါ် row number 1ရက်နေလိမ့်မယ်။နော်နောက်တစ်ခု first column a column ရက်နေလိမ့်မယ်။တစ်ချက်နေလိုက်မယ်။ဒီဘက်ကိုဆွဲကြည့်လိုက်မယ်။ဒါကတော့ကိုလိုသလိုလုံးလို့ရပါတယ်။များသောအားဖြင့်တော့ကျွန်တော်တို့က select မှတ်ပြီးတော့ free base လောက်တာတော့ပို့သုံးပြပါလိမ့်မယ်။မလိုချင်တော့ဘူး and free base တစ်ချက်နေလိုက်တယ်။အဲ့တော့အကုန်လုံးဘာမှရက်မနေတော့ဘူး။အကုန်လုံးပြန်ပြီးတော့ဒီတိုင်းပုံမှန်တိုင်းကျွန်တော်ပြန်ရလိမ့်မယ်။အဲ့ဒါကို free base and free base လောက်တယ်လို့ခေါ်ပါတယ်။ဘယ်ထဲမှရှိလဲ view menu ထဲမှာရှိပါတယ် okay ဒါလေးကတော့တို့စာသားလေးတွေကိုကိုလိုချင်တဲ့နေရာမှာရက်ထားတဲ့ပုံစံလေးတွေကိုလိုချင်လို့ရှိရင်အသုံးပြုတဲ့ပုံလေးပါကြည့်ရှုပေးတဲ့အတွက် thank you ပါ like and share လေးလည်းလုပ်ပေးခဲ့ပါဦး thank you ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးပါ comment မှာလည်းမှတ်ချက်ရေးခဲ့နိုင်ပါတယ် like and subscribe လည်းလုပ်ပေးခဲ့ပါဦး thank you ပါ